ကျေးဇူးတော်ရှင်ဧကမဟာပန္ဓိတမဟုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင်29ရက်12လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောအတော်ဝင်ရချိုးရန်တရားတော်
ဒီလိုလည်းအကျိုးရမှာ။ဆိုပြီးကြတာလည်းရကြတော့ပြောင်းပြီးဆက်တယ်။အရင်ကတော့မျိုးဝင်နေတဲ့ပြေကတာမကြည့်နေသေးတာနောက်မျိုးဝင်နေတဲ့ရလောက်ပါ။
မဆွဲခင်ကောင်းလားအင်းဆွဲလို့ရကြတော့ဘာသာချက်ဟောဒီမင်္ဂလာကခင်ဗျားမရဘူးသဘောလုံးမသားမရဘူးမရဘူးယုံကြည်ကြလားအမလေးတရားတော်မလေးမဆွဲတော့နိုင်နိုင်ကြနိုင်နိုင်ပါဘူးဒီကြရတဲ့ပုဂ္ဂိုလ်ကအင်းနာပဲအဆုံးနေတယ်ဆက်ပါလေအင်္ဂါရတဲ့ကောင်လေးကြားရလို့ပဲသူကမှသာဒီအခုနေတာ။ဘာသာပြကြတာလဲ။ဘာသာကဘယ်ဘာပြကြအောင်လဲ။အသက်ရှင်တဲ့လူပေါ်မှာပြကြ။အသက်ရှင်တဲ့လူမျိုးကလေးကအသက်ရှင်တဲ့လူပေါ်မှာပြကြ။ပြကြတော့တရားဓမ္မကိုဆဲတဲ့ပုဂ္ဂိုလ်နိုင်မရှိဘူး။သဘောပါရ။အဲ့ဒါကနာမျိုးရတဲ့ဥပဒနာကိုဆဲလိုက်တော့ဒါကမင်းကနာကျော်လူမျိုးဝတ်ရှင်တို့ကြောင့်လည်းသုံးပင်လိန်လျှောက်ပြီးကြလားမျိုးဝင်ပြီလို့ပြောတော့သူကဦးမျိုးကကံမကောင်းကြဘူး။ဟိုဟုတ်တယ်သူကဒီအစောရောလို့မျိုးဝင်ပြီတယ်။ကံမကောင်းတာဟုတ်တော့ဘူး။ဝိဉာဏ်ရရခင်ဗျားတို့ကမျိုးဝင်ကြမယ်။ဒါကြောင့်ဆဲရဲတဲ့တွေ့ကြတဲ့လူတွေအများကြီးတွေ့ရတယ်။ဒုက္ခတွေကတော့ဒီကြီးကလည်းဆက်လိုက်ခြင်းဖြင့်ဘုရားလာကြည့်လိုက်တဲ့အခါကျတော့ရေကျိုးတွေကဘေးကနေပြေးကြလာကံကောင်းကြပြီ။ဒါကြောင့်ဒီပြေးကြတာဟုတ်တယ်လား။ဒီပြေးကြလို့ဉာဏ်ရှိပြီလို့ဒီပြေးကြလာ။အဲ့တော့ရေကျိုးတွေကလည်းလူကြီးလို့ဒီဆုံးရကျင်ကြဥပအောင်တွေကလည်းလူကြီးလို့ပြီးတော့ကံမကောင်းကြဘူးကွာ။ဥပအောင်ပြေးကြမအောင်ပြေးကြဟုတ်တယ်လား။ရေကျိုးတွေကမဟုတ်ဘူး။ဘုရားအတိုက်ကြည့်ရေးပြောတာငရေကမရေကရာလည်းဒီအာဇုံကြီးဆဲနေလိုက်တဲ့သူချင်းဘုရားကမသူပြုတ်ကြရင်လည်းဘုရားကိုသာသိကြပါလားဒကာဓမ္မကိုအကြောတာသူကြီးအလိစ္ဆာခန္ဓာကိုဒုက္ခခန္ဓာကိုအနတ္တခန္ဓာကိုပြုတ်ကြတယ်ဒုက္ခဒကာနတ္တဆိုတာပြုတ်ကြတယ်ဝိနည်းဘုရားဒီလိုပြောလို့မှမဆင်းဘူးပြောကြည့်ကြပါငရေကလည်းဒီရက်တော့ဟာအမြဲတမ်းရှိပါဘူးရေးစားပါလေဟုတ်လားဘာသာဓမ္မဆဲတာမှန်ပါတော့ပြေးမှကြပါမယ်အဲဒါကလည်းအရာဓမ္မဆဲတယ်ငရေလိစ္ဆာခန္ဓာကိုယ်လေအမေခန္ဓာကိုယ်ကအဖေခန္ဓာကိုယ်ဒီကမာသခန္ဓာကိုယ်ဒီလိုမျိုးတွေကိုအားထုတ်ကြရင်နေရတယ်မဟုတ်ဘူးလို့ငါကြွားလိုက်ပြီသစ္စာတွေအများကြီးပြုတ်ကြပါလေလို့တော့မပါဘူးဘယ်နဲ့ပြုတ်ကြတာလဲမပြောတော့ပါဘူး။အဲဒါဖြင့်ဘောပြောမှရည်ကြီးရမေးရှိတယ်။ဒီမျိုးရတာကတရားကျောက်ကျောက်ကြီးကမှရဟိုဒီကိန်းကောင်ဒီကိန်းကောင်ကဘာပြောနေလဲ။အာဟုတ္တကိုပြောရတယ်။ဒီကအဖတ်ကြည့်ရတာ။ဘာလို့ပြောအာဟုတ္တကိုလဲ။ဒီလိုအားပြရတာကဇာမကိစ္စမှာဟုတ်ကြလား။ဟုတ်ပါဘူး။ဘုရားရှင်ကဓမ္မတွေကဆိုင်ငံပြောတဲ့ဆံဒီက္ခာလားတရားကျောက်အာဟုတ္တကိုဟိုဥပဒေနဲ့ဆက်ထား။ကြရတယ်ဘယ်ဆက်နေနဲ့ဆွဲလမ်းပြီးခိုင်ထားတာလဲဥပဒေခေါ်တယ်ဒီမဲ့ပြကမပြောင်းနိုင်တာသူအားကိုယ်လုံးအကြည့်ပြထားတာကိုပါခေါ်ကြအင်းဟောဆွဲတာသူ့ကိုအားကိုယ်ကဆွဲတာကိုယ်ကရမ်းဆွဲတယ်အားကိုယ်ကရမ်းဆွဲတယ်ဒီပုဂ္ဂိုလ်ကရေမြင့်နေတယ်ရေလေးများလာတယ်ဆိုမျိုးလုံးကမသာမြန်ဘူးသဘောကျဥပဒေနဲ့ဆွဲဆွဲရတာလေသာမိပါရမို့ခေါ်တယ်။ငါပေါ်လိုက်မှပေါ်ကြကြရတယ်ဟာလို့။ပေါ်လိုက်မှသာမိပါရနဲ့ဆွဲလိုက်တဲ့အခါကျလို့ရှိရင်ဟဲ့ဒါငါကငါပြီးပဲဆိုသုတိပါရနဲ့လည်းဆွဲလိုက်ဆွဲတယ်။ဘယ်လိုလဲဒကာဓမ္မတွေအဲဒီသာမိပါရသုတိပါရနိလဂရုပါရအတ္တဝရုပါရဆိုတဲ့ဥပါရဏနဲ့ဆွဲလိုက်တဲ့အခါကျတော့ဘုရားရေဆက်ဆံတဲ့ရုပ်ငံတွေကဖြစ်ပျက်နေမှာလား။ဘုရားဘာတွေပြဒီလိုပြပြပါမိစ္ဆာတော်ကပြောမှာမိစ္ဆာတော်ပြောရင်ဘုရားကဓမ္မတွေကမိစ္ဆာမိစ္ဆာပြောလိုက်ဟောဘုရားကြောင့်ဘုမို့ခင်းဘုရားကမိစ္ဆာဟောမှာလည်းမဟုတ်ရကြဘူးဘုရားကလည်းမိစ္ဆာဟောရင်မိစ္ဆာကြိုက်တယ်ဘုရားပါကြရလားဘုရားကလည်းမိစ္ဆာမလားအဲ့ဒီမိစ္ဆာပြောရင်ဓမ္မတွေကဘယ်နဲ့ပြောဘာသာမကောင်းပါဘူးမိစ္ဆာဟောမိစ္ဆာတယ်လို့ပဲဘုရားဓမ္မတွေမိစ္ဆာဟောတော့ပါတယ်မ
ကြာနေတဲ့နေကြာရဲ့နေကြာလည်းကြည့်ပြပါနေကြာရဲ့နေကြာလည်းကြည့်လိုက်တော့မဲ့ရနေကြာကျဲနဲ့ကိုကမကြေရလို့ဆိုရင်ဒီနဲ့ဓမ္မတာရံကိုပြရတယ်ငါဘာရင်ဓမ္မကိုပြောလိုက်နေလို့ဓမ္မတာရံကိုပြရတာဘာသာမှာတော့ပြရတယ်ယုံကြည်ရတယ်ဘာကြောင့်ပြရတယ်ဓမ္မကဓမ္မတာရံတူတူရဲ့ဒီရောက်ပြီသင်ထားလို့ဆိုရင်ဒီလိုဆိုလို့မဆင်ဘူးလို့ခင်ဗျားတို့ဘယ်တော့မှမတိုင်းဘူးမကောင်းတော့တဲ့ခင်ဗျားတို့အားကိုးတဲ့အန္တရာအနိစ္စတရားဒုက္ခတရားအနတ္တတရားကိုသွားသိကြတာကအရင်တော့မျောတော့ဆိုပြီးဝင်နေတဲ့ပုဂ္ဂိုလ်ကသွားမဆဲနေပါဘူး။ဒီကသိပါလားတာပြနေတယ်။ဒုက္ခမှာမဟုတ်ဘူး။ဒုက္ခရတဲ့ကောင်တွေကလည်းဒုက္ခရတဲ့ကောင်တွေကဒီလိုဖြစ်နေမှာစုံနေမှာမဟုတ်ဘူး။ရောသံဃာ့ဆိုတဲ့အနိစ္စတရားတွေလည်းဆဲလို့ဒီလိုဖြစ်နေမှာလည်းမဖြစ်ဘူးကွ။သာဓုကိစ္စမျိုးပါလို့ပြောကြတယ်ကွာ။မသာဧကမကောင်းတာနဲ့မကြည့်နဲ့ဘူး။သာလူပြောတာကဖြစ်ဖို့ကိုပြောလို့တကယ်ကြောဟောရလား။မသာရင်လည်းမဟုတ်ရဘူးကွာ။ဒါလည်းဒီလိုစိတ်ဝင်မှမဖြစ်ဘူးပြောရတာလေ။မပြောဘူးလား။အမေဧကကမှာလည်းသိရှိ။ဒုတိယကဘုရားသူဒီမလုံးမောင်းတယ်လို့ပြောလဲ။ဒုတိယကတော့ငါ့အပြည့်ရဲ့ကျင်းသူကဘာမှမဝိဇ္ဇာရံကရာသာဓုပါရံကရာဝိဉ္ဇာကရာဒါနဲ့ရောတဲ့ဒိဉ္မေသာရှိပြီတရားကျော်ခင်ဗျားတို့ဒါနဲ့အဲ့ခံလို့ဆိုတာခင်ဗျားတို့ကဟောရင်ရောက်တဲ့ပုဂ္ဂိုလ်ဒီမကောင်းလည်းမကောင်းလို့ကြားရတော့ဒီလိုဒီလိုပဲဥစ္စာအဖြစ်တော့ဒီလိုဖြစ်သွားခင်ဗျားကဲနာလိုက်တော့ဟောဘောင်းရဲ့ကဲနာတာလည်းကျတော့ဟုတ်ရေကန်ကြည့်လို့ရက်ပြည့်လားဒါဆိုတော့
်ကျောင်းဆွဲတာ။ဒါပြောတယ်။အရင်ကကြာကမကျေမတ်တာ။မာဖြစ်ကြတယ်။နောက်ကိုကြာကြံလို့လောက်ကြာကြတယ်။ဒါတော့ဒီလိုပဲလုပ်ရမယ်ငလုံးနဲ့တော့။ဟုတ်ပါရဲ့။ဒီကဟောတာပါဗျာ။ဒါရင်ဒါကအားလုံးကဓမ္မတွေတရားစကံကရဏကြီးကမြို့ဥပမာပြသည်ကံကကံရင်းရတာတဲ့ပုဂ္ဂိုလ်ကံကကံခေါ်လိုက်လို့ရှိရင်ဘွာတဲ့ဒုက္ခကြီးမြုပ်တာလည်းဖြစ်။ဒီမှာရပုဒ်ကံကရဝါရီအားရောက်လာမှာကုလတာကမြဲ။ကုလကံငြိမ်းကြရတယ်ကုလကရောက်မြဲလာ။မြဲတော့ရောက်လာမှာအမှုဆက်အဖြစ်ဆက်။ဒါဝိဇ္ဇာကလည်းမြဲတော့မြဲမှာမို့မြုပ်အောင်လို့ပြောရမယ်ကွာ။အဲ့ဒါတော့ဘုမကောင်းကောင်းမှန်းကြရပါပါလေ။မောင်မလို့အောင်လို့ဆဲရတယ်ဆိုတာဒီလိုကြည့်တာကတော့ကျဲဆဲပြပါဦး။ဒီလိုသေချာနားထောင်နော်။ဆဲပြအမရှိရင်လို့ဆရာပြန်ပြီးလား။ဒီလိုပါဦး။ဒီလိုကနေရတာကံမှနေရတာ။တပည့်ကကံမရရတဲ့အမှုကုံသွားတဲ့ဆိုရင်ကံမမရတော့မိစ္ဆာနာ။ကံကုံသွား။ဒါလိုမျိုးလည်းဘာမှလည်းဘယ်သာရလာရရှိသေးတယ်။ဒါကဥပါဒံဆုံးလို့ဆိုရင်ဥပါဒံကကံနော်။ကံဆုံးရတာကခေါ်ကြ။ဒါဥပါဒံသာပြုတာ။ကံမရှိတာ။ဒါဖြင့်မလာဘူးဆိုတာသိကြကြ။ဒါကဥပါဒံကိုဒီနေ့ခေါ်ရတာအဓိကထားဖို့။ပြန်လာ။ဘာလို့ဒီကသာဟောတာလဲ။ဘာကြောင့်မောင်းတဲ့ကတ္တ။အဲဒါကြောင့်ဘုရားပြောပြရရှိဖို့။အသေးဆုံးလောကကြီးနဲ့ဆိုတာကိုဆရာကကရဏကြီးကသိသေး။ဆန်းကကျန်ရင်အန္တာမိစ္ဆာကလည်းသက္ကနာဉာဏ်ကျန်ရတယ်။ဆန်းကကျန်ရင်ဘုရားကဆန်းကကျန်တာကြတော့ဘယ်လိုလဲ။ဒါကရမလေကို့မှာဉာဏ်ရမမှာထောင်ရဉာဏ်ရမဘယ်ခါကြာကြံကြလဲသူတို့ဆိုလိုက်ကြမဆဲဘူးဆိုတာသူတို့ဆိုသူတို့ဆိုလိုက်ကြမကြောင်ရမရဘူးလားဒါကြောင့်ဆဲရသစ္စာမဆဲရဘာကြောက်ဆုံးအိုးတရားရတာမှန်ပါတယ်ဒါကပြောတော့နော်တရားရတာဘုရားတစ်ခုမင်းငှိုက်ကြသမဂံဘုဒ္ဓံသာကိုလည်းဟောလို့ကျွဲလို့ခေါင်းလို့စံစံလို့ရှိပါတော့အမှန်တန်နဲ့ကနာတဲ့ဘုရားကြီးကိုဥပါဟုတ်အမျိုးကြီးတန်ရအစံဒီမဟုတ်ပါဘူးဟုတ်ပါဘူးဘုရားတို့ကလည်းသမဂံကြီးရောက်ဆက်ဆက်ရောက်နေဆက်ဆက်ဆက်လို့ဆိုရင်ဘုရားရဲ့ဇာတာတော့ဘယ်မှမဆဲနိုင်ဘူးဘုရားကမြို့ကိုဆောက်ပါလေဆက်ဖို့ဘယ်မှသာပြစ်ကြတယ်မဟုတ်ပါဘူးဘုရားကဆောက်ရလိုက်ကဲမမလေးမမလေးဆိုရကြရဲ့ဒီလိုလားဟာအင်္ဂါကိုပြောအမြန်ဒီမစရင်ဒါကြက်မျိုးကြီးလားဆဲရမဲ့လားဟာဆဲလို့ရတာတာပြီးမျိုးလားငါတရားကြည့်တော့ငါတရားနဲ့လိုက်ပါအောင်ငါဒီချိန်ကဒါပြောလို့ဟောဆဲရအောင်အဲ့ဒါဘာပြောမှဆင်းလဲဒါကြတာဒီလိုပြောလို့ငါမပြောလို့ဒါကြက်မမလို့ငါတရားနဲ့ဆရာကတော့မလို့လို့ပါဘူးတော်ရမလားဒါကရာသနာတွေကလေးတွေပြတ်ဆုံးနေတဲ့ပုံစံတွေကဒါကမှမဟုတ်ပါလားပြောတာကမင်းမဟုတ်ဘူးဒါလည်းပဲအဆုံးသူမြတ်ပြီလေဒါကြောင့်တော့ခဏခဏတို့ကြားတဲ့အခါကြလားမင်းမဟုတ်ဘူးသိကြသိကြခဏငရေပါလေတာမဟုတ်ပါဘူးမဟုတ်ပါဘူးရတာမဟုတ်ပါဘူးမဟုတ်ပါဘူးပြောတယ်သူကဒါကမျိုးပဲမိစ္ဆာနာမိစ္ဆာပြအဲအဲမိစ္ဆာမရတာမိစ္ဆာမရှိလို့မရပါလားတရားဝင်ကြတယ်တရားဝင်ကြတယ်ဘုရားကျမ်းလာတာဗာရမလေဘုရားပြောတဲ့အစားကမိစ္ဆာဆိုဒုက္ခဆိုမတ္တဆိုကုမလို့ခင်ဗျားတို့ဒီတော့ကိုကုမလို့ဒီသုံးဆုံးကြီးပဲပါလားအဲ့ဒါသေနာကြီးကိုမိစ္ဆာဆိုဒုက္ခဆိုမတ္တဆိုလို့ယူပြီးမလာဘူးလားပြီးတော့ဘုရားကငါ့ကိုမိုးဘူးပြီးတော့ဟောလို့မိုးတာလည်းဒီသေနာမပြတ်ဘူးဗျာဒါကမိစ္ဆာဒုက္ခအတ္တမှာပ
ဖြစ်လာမိစ္ဆာဆိုဆိုပြည့်ဒုက္ခဆိုဆိုအတ္တဆိုဆိုအတိမရှိဘူးဘုရားကလည်းဓမ္မရကပြောတယ်ဆိုရင်ဒီကုန်ရှိရေလို့ရအဲ့ဒါကဓမ္မတွေသူကတော့လောကကြီးတော့မှာသဘောသမားရမိစ္ဆာဆိုဒါကဓမ္မရဖြစ်တာဆိုဒါကဓမ္မနတ်တော့ဆိုဘယ်လိုပါလဲဒီဓမ္မရကဆိုဆိုရင်ဒီကောင်ကတော့ဘုံမှာပါတာတော့ဘုရားကလည်းသေနာသေတော့မယ်ဆိုပြီးမေးကြတယ်နော်ဘုရားသူလည်းရောက်ပြီကလားဘယ်လိုမျိုးကြတယ်ဆိုတော့အတော်လေးကမေးဆဲမေးပြီးမှကြားပြီးတော့မေးဆဲသေရတော့ဆိုပြီးတော့အဲ့ဒါကဘာလဲဘုရားကလည်းသေတယ်ခမားတော့မကြောက်ကြနဲ့မကောက်ဘူးအခုဒီမှာလည်းအင်းမတရားကနာအမှတန်တန်လေးရတာဟဲ့အောင်အမျိုးမျိုးကမကောက်ဆုံးတာဟုတ်ပါဘူးဒီလိုမျိုးကမကောက်ဘူးလေဒီကောင်ဘာဖြစ်လဲလဲဘယ်လိုဖြစ်လာလဲဆိုတော့မလာနေပါဘူးကိုယ်ကလည်းဆိုလို့ပြန်လာဘာလို့ဒီရောတော့နေနေကြီးတာပြင်းနေတာစံကြတော့သူ့ကိုယ်သူသုံးသွားတယ်ဒီမှာဝိညာဉ်လည်းကြောက်ရတယ်ဘုရားဘုရားကနာဝိညာဉ်လည်းကြောက်ဘုရားကောင်းအောင်မျိုးသားလို့ဘုရားရောက်မျိုးသားလို့ဘာဖြစ်လဲဘာဖြစ်လဲဘုရားကနာကောင်းဆိုပြီးမျိုးသားဆုံးရလို့ပြန်ပြန်အဲ့ဒါကိုဒီကနေပြောမင်းရောက်တဲ့ဒီကနေမင်းရောက်တာဒီလိုပြောနေမှာဖြစ်ဘူးဘယ်လိုကလာဆုံးမကြဒီကလာမင်းရောက်ပါလေတဲ့ဆုံးကကလာပြောတရားပြောဒုက္ခမှတ်ပါနော်အနုဿကဘယ်တော့မှအာမုံဒုက္ခမှတ်ပါအာရုံရဲ့တာဝေဒနာမှတ်ပါအာရုံမှတ်ပါဆက်ဒါကြောင့်အာရုံရဲ့ဘုရားကမှတ်ပါလို့ဆိုဘယ်မှာပြောလာမှတ်ပါသူ့ကိုဥပါဝမဆဲတော့မတ္တမတ္တရရဖို့မဟုတ်ဘူးခင်ဗျာအဲ့ဒါကိုသိအောင်လုပ်ဖို့တခါတော့နေရမှာလို့ခင်ဗျားတို့ကသိအောင်အာမဂိုရဲ့ဒါကတော့ပြန်သွားဖို့ရင်းလို့သိအောင်လုပ်ဖို့ကြောက်တော့တယ်ခင်ဗျာတပည့်ဒါကြောင့်ရာဇမတို့အလုံးစုံကံကြောက်ဆိုတော့ဆဲရတယ်ဒါကမကံဥပါဒံနဲ့ဆဲရတယ်ဘုရားဘာသာတရားနာကြတာကငင်းငင်းလို့ဆိုတော့ဘုရားဘာသာနဲ့ပြောတယ်။ဒါဘုရားဘုရားလို့ပြော။အဲဒီသာနာဘုရားလို့ပြော။ဒီဒုက္ခဘောက်ကကိုရှိတာတရားဓမ္မလေ။ဒီလောကမှာဒီသာနာဘုရားဆိုတာ။ဒါဘုရားကိုစားဆိုတာ။အဲဒီသာနာဘုရားသာနာလို့ပြော။ဘုရားကဆိုတော့အိုတူလို့ပြောတယ်။ဘုရားဟုတ်ကွာမလာဘူးလား။အိုတူဘုရားလား။ဘုရားဟုတ်ကွာလား။အဲဆိုတော့သာနာဘုရားကဓမ္မလေ။သာနာအမှန်ကြီးပြောတာဒါကခန္ဓာကြီးခန္ဓာနာပါးကြီးပြောတာအဲ့ဒီခန္ဓာနာပါးကြီးပြောလို့ပြောတာကြတယ်တရားဥပဒေသာနာကြတယ်အိုးသေးနဲ့သွားဖို့ပြောတာအိုးသေးကမှဆိုပြီးတော့သွားမှုပြောတာကြတာကြတာဆိုခန္ဓာကြောင့်အမှန်ပြုတ်ကြပြုတ်ကြဘုရားပြုတ်ပြီးကြတာဒုက္ခဘုရားအမှုပြုတ်ကြတာငါးကောင်းတာကြီးငါးမင်းမို့ဆိုပြီးဒုက္ခကြောင့်ပြောလိုက်တာပြောလိုက်တာဘာလို့လဲခါကြတာကိုသိကြသိကြတာပေလေးကားတော့ဘာလို့လဲပေလေးကားမှာကောင်းကောင်းနေရတာအိုကိုနဲ့သားဆိုရင်းနေတာအိုကလည်းအိုကလည်းဒီကမသိတာလည်းဒီကအိုကကုန်လို့ဆိုအိုကကတော့အိုကဲဆွဲလိုက်တာဒါဖြစ်ကြတယ်သိကြတယ်အိုကကသွားတယ်မပြောဘူးလားဒါတော့လည်းမဲစားဘူးခင်ဗျားတို့ကတော့ပါလားဒီလိုမျိုးကအလိုလိုပဲလားဘယ်ဟာမလာရတာဝင်လာလို့ဘယ်လိုလဲဘယ်လိုပါလိုက်တာလဲခဏလေးကဘယ်လိုခဏလေးကဘယ်လိုဒီခဏလေးကခဏလေးပဲဘယ်လိုလဲအဲ့ဒါအဘဲပြန်မှာပြောစုဒီကနေ့မဆိုးတော့အဘဲလို့တက်ပြီးပြောစုဒါကိုဆိုတာဒီလိုမျိုးကလာဒီဟာမျိုးရတာကွာအဘဲမှာဥစ္စာကျတယ်အဘောကြောက်အဘောလို့ပြောတာဒီပါလေဘုရားကိုလို့ကြောက်ဘုရားကိုရောဒီလားဘုရားကိုရောပြီးလို့မနေအဘောနဲ့ကြောက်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 ဒီလိုဆိုဘုရားကအဘောနဲ့ကြောက်ကြောက်ဒီလားပါလေဘုရားကိုအဘောလို့ဒါကတမလို့ဘုရားကိုဆံလိုက်ကြတာဘုရားဒီလိုဆံလာတာဥစ္စာဘုရားဒါကဘုရားလို့ပြောနေတာဒါကဘုရားကဘယ်လိုနေတာလဲဘုရားကိုယ်ကဘုရားကိုယ်ကဘုရားကို
လို့ပြောတာဝင်လို့ဆိုဝင်လို့ဆိုတော့ဘာလို့လဲဆိုတာကပြောချင်တယ်ဘာလို့လဲဆိုကြောက်ကြောက်ပါဘုရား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 ဘုရ
ကြတာဒါကဒီမှာအကားပေါ်ကြအိမ်မှာယူကြအိမ်ကအမှန်ဆုံးပြောရတာကတော့တဘောတာကြဘာမှမလုပ်ရရင်တဘောကျော်ကျင်းကျင်းတဲ့နဲ့ဆရာသမားလည်းရှိတာခင်ဗျားတို့ကကျင်းတာဆင်တာတော့မျိုးစိတ်ကြအလုပ်ကိုကျင်းလို့ဒီမှာကြာမှာကြာရင်းမှာငါဒီအခေါ်ကိုထုတ်ရလို့ဆိုရင်ဥပါုံသိကြပြီသိကြတယ်လေတုံ့ပြန်ကြည့်ရတယ်ဘယ်လာမှာမဆဲရတယ်ဘယ်တပြူလို့ဒီမှာမှာတက်တဲ့သွားတယ်ဒါကြွယ်ဘုန်းမခံဘူးဘယ်မှာဆဲဒါကြွယ်ဘုရားတပြူကလည်းငါမဟုတ်တဲ့သူကလည်းအနတ်တူကြာအိုးကူရအောင်ဆိုတော့ဒီကြွယ်ကသမိုက်ထောက်ခါကြမဟုတ်ရလားရလို့ရလို့ကျန်နေရတယ်တခါဒါပြန်မဟုတ်ရမှလည်းတရားဓမ္မကိုအစဲကိုရပ်ခြင်းနဲ့မဟုတ်ရမှကဘုရားပြန်မလားအဲ့ဒါတရားဓမ္မတွေကအိမ်မှာဒါလို့ပြောလို့ဒါကြောင့်မဲလို့ရှင်းတယ်ဒီလိုတော့ပြောတာပြောလို့ရဝင်လို့ပြီးတော့လုပ်ကြည့်ပြီဒါလို့ဆရာသမီးတွေဆွေမျိုးတွေဆိုသူတို့လည်းဆက်ဘာသာလိုက်တာလဲ။အာရုံလဲ။ဒီနေ့ကတော့သိနေပြီ။သိ။တတ်တာကဘာမှလဲရမှာပေါ့။တတ်တာကကြားရ။အင်းတခါတည်းကြားရတော့ဘုံရတဲ့ဆိုတော့ကသူ့ကိုလဲလိုက်တယ်။မှန်ပါဘူး။ဒုက္ခကြတယ်ဗျာ။တခါကြား။တခါတည်းကြားရအနာတန်လဲလိုက်တော့ဒုက္ခကြား။တခါကြား။ဒီကဥစ္စာကမ်းမှာဒုက္ခတွေကမကြားလိုက်ဘူးလား။တခါတည်းကြားရအင်းလဲရတယ်ငါလည်းသိရမလား။အမေရမလား။ဘာလဲကမကောင်းတော့ဦးနေရတာကြဒုက္ခတာဒီလိုကအိမ်မှာပါလို့ကြတယ်မျိုးတော့အင်းဒုက္ခပြဘူးဒါပါဘူးလို့ဆက်ကြတာလေအင်းဒါကကမ္မဆွေလို့ကြံရတယ်ဒီလိုကကမ္မဆွေလို့ကြံရတယ်ဆိုတော့ဦးမှုရောကအိုးကြီးကြံရတယ်ပြောတာဝိမုကရဒါပြောအိမ်မှာတရားတော်ကကိုယ်လမ်းတာကဝိမုဦးမှုကလည်းဆက်ကြတယ်ပြောလာတာကဘယ်လိုမျိုးကြောက်ကြမ်းတဲ့ဒေသံတွေမကြံရရင်ကပြောမှာလေကပါရလို့တတ်တတ်တာဆိုတော့ဒါကြောင့်ပါကြံလို့ကမ္မကိုကြံလို့မေမူကရဒါကြောင့်ဒါကြပြုလို့ဆိုရင်ကမ္မကိုတတ်တယ်မှာလေဒါလို့ဆိုရင်ဒါကြောင့်အများရပါဘူးအဲ့လဲလဲဥဒ္ဓေအဲ့လဲလဲဥဒ္ဓေဒါလဲလဲအဲ့ဒါလို့ဒကာရမကိုဒီလိုမျိုးဘောလာကဒကာရမတွေဝင်လို့ပြောလိုက်တယ်။ဒါကြ။ဒါကြတော့မြေလုံးမကမေတို့ကလာ။အင်းမြေလုံးကမြန်မာကဒကာမကြီးရတယ်။မြန်မာကဒကာမကြီးတဲ့ခါကျတော့အဆုတွေတောက်တယ်အပေတောက်တယ်ဖတ်လိုက်။ဒါကြောင့်ဒွာရဆက်ပါကဒါရီလုံးတွေကဖတ်တယ်လို့ပြော။ဘင်းကဒွာရဆက်ပါကမြေလုံးကျောင်းလာတာမဆိုင်လို့ရှိရင်တမောက်ပြေရဟောင်းသွားပြီးကြတာခဏလေးအောင်လုပ်မ
လည်းလည်းလို့ဆိုရင်ဘုရားတန်လျာကန့်ဘက်ကိုဆက်ပြီးသားဖြစ်တဲ့ဘုရားသခင်ဗုဒ္ဓဘာသာကလမ်းကြည့်တဲ့မြေကရောက်ပါဘုရားအဘကြီးကဘာရင်လို့ဝေရင်တော့